ကိုယ်စားတက်ကြတဲ့2023ရှစ်စဉ်5ခုနှစ်ဒေါ်သနိလန်စံ7ရက်ခရစ်နှစ်2023ခုနှစ်စက်တင်ဘာလ29ရက်ဗုဒ္ဓဟူးနေ့ညကနေ့ဒေသကြီးလက်ကိုမြို့နယ်မြန်လန်း9မိုင်6ပါလောက်မှာရှိတဲ့ရနာအောင်မြေကျောင်းတိုက်တွင်မှာဦးဇင်းတော်အာယောဇုစက်ကတူတန်းညတဲ့9မိုင်6ပါလောက်မှာရှိတဲ့ဧရာဝတီကျောင်းတော်သားဧရာဝတီကျောင်းတော်သူကျောင်းတော်သားမြန် ဒူဘိုင်းမှာပညာသင်တဲ့ကိစ္စအလုပ်လုပ်တဲ့ကိစ္စစသည်ကိစ္စတွေဆောင်ရွက်ကြမယ်။တောင်းငယ်သမီးမြေများရဲ့အရင်ဆုံးတန်ခုတို့နေဆုံးစကတူတန်းကြတဲ့နှစ်ဖက်သောမိဘများဦးထိထားပြီးတော့ကိုဝင်ရမင်းတဲ့မခင်လင်းလင်းတန်မိသားစုတွေရဲ့ခုတို့ဒီခုတို့တွေကိုစလို့ရှင်းဆက်တော်ချအပြပေးဝေပြီးမြေစေမချမ်းမြေ တောင်ရဲ့သမီးငယ်များအားလုံးကိုတရားစကားနဲ့အသိငယ်ပြောပြမယ်နော်ဘဝပြည့်ကြောင်ဘဝတုတ္တကြောင်တရားလေးပါးလေးပါးရှိရှိအဲ့ဒါလေးပြောပြမယ်နော်ဘဝပြည့်ကြောင်တရားလေးပါးဘဝတုတ္တကြောင်အားလည်းတရားလေးပါးဘဝပြည့်ကြောင်တရားတုတ္တကြောင်တရားလေးပါးရှိနော်အနှစ်ပါးရှိနံပါတ်1ဘဝပြည့်ကြောင်တရားပြောပြနံပါတ်2ကရူပကာယနဲ့ပြည့်စုံ ရုပ်အစင်းအလွန်ချောင်းရင်လည်းဘဝပြတ်တတ်တယ်ဒါလိုသမီးတို့ချောတဲ့လူတွေသိထားတယ်ချောလို့ရင်လည်းဘဝပြတ်တတ်တယ်ဘာဖြစ်လို့လဲဆိုတော့ဒီချောတာကိုချောတာကိုချောတဲ့အချိန်နဲ့လေနာမှာဟိုမှာကောင်းလေးတွေဆိုတဲ့ချောပြီးဆိုကောင်းလေးတွေချိတ်ကပ်မှာပေါ့လေကောင်းလေးတွေချောရင်လည်းကောင်းလေးတွေချိတ်ကပ်တော့အဲ့ဒီစိတ်ကအဲ့ဒီပဲရောက်သွားလို့ရှိရင်တို့တွေကပညာရေးဆိုတဲ့စိတ်ကသိပွင့်စားတော့နော် ဒီဝေးဆိုတဲ့သိပွင့်စားတော့အဲ့ဒီအာယုံတော့ပါတော့အဲ့ဒီအွှေရန်အဲ့ပြိတ္တန်တော့အဲ့မှာတာယာမှုဖြစ်သွားပြီးတော့တို့တွေကជីវတုတ္တချမ်းသာဖို့ကိစ္စအာယုံနဲ့သွားတတ်တယ်နော်ဟိုချောတာတော့ကုသိုလ်ကံအလျော်စားချောချင်တဲ့ချောပစီနော်အဲ့ဒီချောတာကအကြောင်းပြုပြီးတော့ပျက်စီးမှသွားစေတယ်တိုးတက်အောင်လို့ပေါ့နော်နံပါတ်2ဥစ္စာဒနာပြည့်စုံလို့ရင်ချောလို့ရင်လည်းဘဝပျက်စီးသွားတတ်တယ်နောက်နံပါတ် 3 ဥစ္စာဒနာပြည့်စုံလို့ရင်လည်းဘဝပျက်စီးသွားတတ်တယ်ဘယ်သူမဆိုဥစ္စာဒနာသိပြည့်စုံတယ်ပေါ့နော်သိချမ်းတာတဲ့ဆိုရင်လည်းချမ်းတာတဲ့သားလေးတွေတပည့်လေးတွေတချို့ဟိုအထင်အကိုအားနေပြီးတော့ပျက်စီးကြတာရှိတယ်နော်ဆင်းရဲခွင့်လည်းပျက်စီးတတ်တာနော်အလေလက်ကလေးတွေမဆိုတုတ်တဲ့အောင်ယူဆိုင်ရင်လည်းလူဝဲကံမူမူရီတာဟုတ်လေဆင်းရဲတဲ့ချမ်းတာတွေကဗရဏမဟုတ်ဘူးသူရဲ့စိတ်သူရဲ့ပြုလုပ
င်းနဲ့အနာမရှိတဲ့သူဟိုလူကချင်းရံဒီလူကချင်းရံအမှချင်းရံနေများပဲတော့အဲ့မှာတာယာမှုတွေဖြစ်ပြီးတော့ကုသိုလ်ကောင်းမှုတွေလည်းသိမလို့ဖြစ်ပင်နေရွှေတွေးကြရတွေလုပ်ဖြစ်တော့ဘဝပြည့်စည်သွားတယ်။နောက်နံပါတ်3ကယာရုအာနာရှိလို့ရင်လည်းဘဝပြည့်စည်တတ်တယ်။ယာရုအာနာရှိပြီဆိုရင်ယာရုအာနာရှိတဲ့သူဟိုလူကချင်းကတည်းကချင်းကနဲ့ဒါဆိုရင်လည်းဘဝပြည့်စည်သွားတတ်တယ်။နောက်နံပါတ်3ကအမှားနဲ့အမှန်နံပါတ်4အမှားနဲ့အမှန်ခွဲခြားနိုင်စွမ်းမရှိဘူးဆိုရင်လည်းဘဝပြည့်တတ်တယ်။ရှိရနံပါတ်1ရုပ်ချုံလုံးနဲ့ဥစ္စာရဏပြည့်စုံလုံးနဲ့ယာရုအာနာပြည့်စုံလုံးနဲ့အဲ့ဒါတွေကတော့လူတဘာဝလူချင်းကြတာကြီးပဲ။နောက်ရှိလေကောင်းလေ။နံပါတ်၄ဖြစ်တဲ့အမှားနဲ့အမှန်ခွဲခြားနိုင်ဖို့စွမ်းရည်တုတ္တန်တမှာရှိရင်ရုပ်ချောလည်းအဆင်ပြေတယ်ပစ္စည်းဥစ္စာရှိလည်းအဆင်ပြေတယ်ညာလူရှိလည်းအဆင်ပြေတယ်အမှားနဲ့အမှန်ခွဲခြားနိုင်ဖို့ဆိုတဲ့အဉ္ဉာဏ်အားနဲ့သွားပြီးဆိုရင်ရုပ်ချောတာအတုအတ္တအန္တရဖြစ်သွားတတ်တယ်နော်ပစ္စည်းဥစ္စာရှိတာဟာအတုအတ္တအန္တရဖြစ်သွားတတ်တယ်ညာလူအနာရှိတာလည်းအတုအတ္တအန္တရဖြစ်သွားတတ်တယ်အဓိကအမှားနဲ့အမှန်ခွဲခြားတတ်သွားပြီးဆိုလို့ရှိရင်ကိုယ်နာကောင်းတဲ့သူပဲချင်ကချင်ကမကောင်းတဲ့သူပဲချင်ကချင်ကကိုသားတို့သမီးတို့ဒူဘိုက်မှာသွားပြီးတော့ဟိုအလုပ်လုပ်ကြမယ်နော်ပညာသင်ကြမယ်အဲ့ဒီကိစ္စတွေလုပ်ပြီးဆိုလို့ရှိရင်ဘုံဘုံတို့ပြောရပြောရရှိတယ်ဘယ်နေရာရောက်ရောက်ဘယ်နေရာရောက်ရောက်ကိုယ့်ရဲ့ကောင်းတဲ့အပြုမူလေးတွေပြောင်းမသွားစေနဲ့ဒူဘိုက်မှာလည်းကောင်းတဲ့သူတွေအများကြီးရှိတာအဲ့လိုမကောင်းတဲ့သူလည်းရှိတတ်တာတို့ဒီမှာလည်းဒီတိုင်းပါပဲကောင်းတဲ့သူရှိသလိုမကောင်းတဲ့သူလည်းရှိတာဘယ်နေရာရောက်ရောက်ကိုယ့်ရဲ့ကောင်းတဲ့အလေးချင်းလေးတွေကောင်းတဲ့အပြုမူလေးတွေကြောက်မသွားစေနဲ့ဒါလေးစက်ထိတ်တာ။နောက်ယရဏာတွေထဲ့သွားဘလို့မှယရဏာတွေကြောက်မသွားစေနဲ့။ဘာယရဏာလဲဆိုသူတော်ကောင်းဥစ္စာယရဏာတွေ။တတားယုံကြည်ချက်အပြည့်နဲ့မှအလုံးလုံးပဲ။ယုံကြည်ချက်အပြည့်နဲ့အလုံးလုံးပဲဆိုပြီးတော့ယုံကြည်ချက်ဆိုတဲ့တတားထဲ့တာ။တတားသီလကိုကျင်းလေးရလဲတန်းတဲ့နေမြကောင်းမှ
ตราดีนาตุระสากะปัญญาหิริอุตตปันตรกองอุสังขนะพะพอราอะริยรณานี่แท้ตัวไอ้หลูบรมมะบะสิยะเจรณาตรงมามีวะเสียสมาธิอุตตยรณานี่แท้ตัวเมตรกองอุสังขนะพะนี่อุตตยรณานี่แท้ตัวไอ้ดูไว้มาเป็นดินๆญมาปีมาเป็นดินๆโอ้เป็นไหนกันตัวตัวเป็นเนี่ยเป็นดินๆอะรมมะบะสิยะเนาะเป็นเนี่ยยอกๆกูเยกาวเนี่ยอยู่หมู่นี้นี่เปาะมะตัวสิเน မကောင်းတဲ့နေရာအကယ်၍ရောက်သွားခဲ့သည့်တိုင်အောင်ကိုယ့်ရဲ့ကောင်းတဲ့အဖြစ်မှုလေးတွေလေ့ကျင့်နေတဲ့ကြောင့်ပတ်အောင်ထိန်းထားဆိုတော့ဘဝပျက်စီးကြောင်းတရားက၄ပါးเนาะချုပ်ချောလုံးရင်လည်းပျက်စီးတတ်တယ်ဥစ္စာရဏပြည့်စုံလုံးရင်လည်းပျက်စီးတတ်တယ်ဓာတုအာနာရှိလုံးရင်လည်းပျက်စီးတတ်တယ်အမှန်နဲ့အမှန်ခွဲခြားနိုင်မှုဆိုရင်မရှိရင်လည်းပျက်စီးတတ်တယ်ဓာတိမျိုးနောက်ဘဝတုတ္တကြောင်းတ
ရှိရွက်ချက်ရှိမှန်းချက်ဆန္ဒရှိရမယ်။ငါဒါလို့မဖြစ်ဖို့ဖြစ်ရမယ်ဆိုတဲ့ပြတ်သားတဲ့ရှိရွက်ချက်ရှိမှန်းချက်ဆန္ဒရှိကိုရှိရမယ်။တို့ပဋ္ဌာန်းအရာဆိုရင်ဓမ္မတချို့ပဋ္ဌာန်းရုပ်တဲ့သားတွေတပည့်တွေရှိတာမယ်နော်။ဆန္ဒတိပ္ပိဆန္ဒတံပြုတ်တကံနဲ့ဓမ္မနံတန်သမုဋ္ဌာနနဲ့သာရုမနံတိပ္ပိပစ္စေနံဆန္ဒကြီးကြီးမားမားရှိရမယ်။ဆန္ဒကြီးမားထားပြီးတော့ပြတ်သားတဲ့ဆန္ဒပြတ်သားတဲ့ရည်ရွယ်ချက်ထားရှိရမယ်အဲ့ဒါဆိုကြီးမားတုတ်တက်ဖြစ်တယ်နော်ဆန္ဒလို့ရှိတယ်နောက်ကလုံလဝရိယမရှိဘူးပြင်းနေတယ်ဆိုရင်လည်းအဆင်မပြေဘူးနံပါတ်1ဆယ်လုံလဝရိယလည်းရှိရမယ်အဲ့ဒါဆိုကြီးဝတ်တုတ်တက်ဖြစ်တယ်နောက်နံပါတ်3စိတ်ဓာတ်ကလည်းခိုင်မာမယ်စိတ်ဓာတ်ကတည်ပြော့တယ်စိတ်ဓာတ်ပြော့ရင်လည်းအဆင်မပြေဘူးစိတ်ဓာတ်လည်းခိုင်မာမယ်စိတ်ဓာတ်လည်းကောင်းနော်ဆန္ဒကြီးကြီးမားမားထားမယ်ဆွဲလုံးလုံးဝရိယရှိမယ်ဝရိယမရှိဘဲနဲ့တူတက်တဲ့နေရာကြီးဝါတဲ့နေရာချမ်းသာတဲ့နေရာတွေမရှိဘူးနော်ဆွဲလုံးလုံးဝရိယရှိရှိနဲ့ကြိုးစားပါဝါယံမိတိဝပုရိသောနာနေတိယပန္တိတောဝါယံမိတိဝပုရိသောတကယ်ယောက်ျားဆုံးဆိုတာတကယ်မိန်းမမြတ်ဆိုတာလုံးလုံးဝရိယရှိကိုရှိတယ်ဒီစကလုံးကြည့်ပြီးတော့လုံးလုံးဝရိယမရှိယောက်ျားကောင်းမဟုတ်ဘူးလုံးလဝရိယမရှိရင်မိမမြတ်မဟုတ်ဘူးဒီနေ့ကျောင်းမှာအာရုံစုကြရအောင်ဆိုပြီးတော့အစိုးဆုံးရောက်တဲ့သူကအဲ့ဒါယောက်ျားကောင်းမိမမြတ်နောက်ကျတဲ့သူကသိစေမချာဒီလိုတဲ့ထဲမှာဘသူနောက်ကျတော့ဘလို့အစိုးဆုံးလည်းမသိအဲ့ဒါအရင်ဆုံးရောက်တဲ့သူကအဲ့ဒါအာဒီပွဲမှာဒီပွဲတော့ငါသေချာပေါ့အမှတ်ရတယ်ဟုတ်နော်နောက်ကျတဲ့သူကတော့ဒါအမှတ်ရော့နော်ယောက်ျားကောင်းမိုင်ရင်လုံးလဝရိယရှိတယ်မိမကောင်းမိမမြတ်မှန်ရင်လုံးလဝရိယရှိတယ်တဲ့။ဝါယံမိတိဝပုရိသောနာနေတိယပန္တိတောပညာရှိသူတော်ကောင်းဆိုတာမပြင်းရဘူးတဲ့။နော်။ဒါပေမဲ့အကဲ့ရလည်းမလွတ်သေးဘူးတဲ့။အကဲ့ရတဲ့ခံတတ်တာအလုလုလုကောင်းတာပဲလုလုမကောင်းတာပဲလုလုကဲ့ရခြင်းနဲ့သူကကဲ့ရတဲ့ရှုတော်ကြည့်တာနော်။ချီးမွမ်းခြင်းနဲ့သူကတော့ချီးမွမ်းတဲ့ရှုတော်ကြည့်တာ။ဒါပေမဲ့သူတို့ချီးမွမ်းခြင်းကဲ့ရခြင်းပရဏမကြဘူး။ဒီကကောင်းတဲ့ပညာရှိသူတော်ကောင်းတွေတကယ်သူတော်ကောင်းကြီးတွေကဲ့ရဲ့မခံရအောင်နေရမယ်ပညာမဲတဲ့သူသူယုံမာတွေဘလောက်ပဲကဲ့ရဲ့ဘလောက်ပဲဆဲဆဲဘလို့ပဲတွေ့ကြရတယ်ပြောပြောပဋ္ဌာန်းမကြဘူးပညာရှိသူတော်ကောင်းတွေကဲ့ရဲ့ပြီးဆိုင်တော့ဥစဉ်တော့ဘောဟာတိတ်တဲ့နာတယ်တဲ့လူမိုက်တသောချီးမွမ်းရှောင်းတဲ့လူကောင်းတယောက်ကဲ့ရဲ့ကြောင့်တော့သူမိုက်တရားတသောမကအထောင်မကအသောအသိမကကဲ့ရဲ့ခြင်းနဲ့ကဲ့ရဲ့ချီးမွမ်းခြင်းနဲ့ချီးမွမ်းပါမဖြစ်ဘူးလူကောင်းတယောက်ကဲ့ရဲ့ကြောက်တော့ပညာရှိသူတော်ကောင်းတွေကဲ့ရဲ့ပြီဆိုရင်တော့သိနေတာပညာရှိသူတော်ကောင်းတွေကဲ့ရဲ့တယ်ဆိုတာတော့ကိုလူရှုပ်ချလို့စိတ်နဲ့ကဲ့ရဲ့တာမဟုတ်ဘူးဩဒီကလေးကဒီလိုမဖြစ်သေးဘူးဒီလိုဖြစ်သွားတယ်ဒီလောက်ပဲနော်နံပါတ်1ပြတ်သားတဲ့ရည်တည်ရည်မှန်းချက်ဆန္ဒရှိရမယ်တာဆိုရင်ကြီးဝတ်တုတ်တယ်နောက်နံပါတ်2ဆွဲလုံးလဝရိယရှိရမယ်ဒါဆိုရင်ကြီးပွားတိုးတက်တယ်နောက်နံပါတ်3စိတ်ဓာတ်ခိုင်မာရမယ်နော်စိတ်ကလေးကတည်ပြော့ရင်လည်းအဆင်မပြေဘူးအချို့မိန်းကလေးတွေအချို့ယောက်ျားလေးတွေတချို့နည်းနည်းဟိုပေါ့အမူအရာလေးကလွတ်လွတ်နောင်နောင်လေးဖြစ်တာစိတ်ဓာတ်သိမ့်မာတာလေးရှိနော်တချို့လူဝတ်တော့မိန်းကလေးနော်မိန်းကလေးတွေကိုယ်ဝန်ဆောင်တယ်ဆိုတော့နည်းနည်းစိတ်ဓာတ်ပေါ့ဘူးနော်မိန်းကလေးတွေတန်းပွေးတယ်သမီးပွေးတယ်ဆိုတော့နည်းနည်းစိတ်ဓာတ်ပေါ့ဘူးနော်စိတ်ဓာတ်ခိုင်မာတောင်းတော့ယောက်ျားကြီးမွေးခိုင်းကြည့်ပါအပဲလွယ်လွယ်ဆိုသူစိတ်ဓာတ်ကလည်းသူညာနေတယ်တော်တော်လေးစားစရာကောင်းတယ်နော်တော်တော်လေးစားစရာကောင်းတယ်အဲ့လိုစိတ်ဓာတ်ခိုင်မာသူစည်းဝေးလုပ်ပြီဆိုတော့စိတ်ဓာတ်ခိုင်မာနော်
ဥမ္မာပြပသွားတယ်ဟာအမိအနွမ်းတို့အဖေအနွမ်းတို့ဘုသူ့အနွမ်းတို့စတိတ်အစဉ်မပြေလွမ်းတို့လွမ်းပေါ့လွမ်းနေစဉ်ဟိုးပြန်ခြင်းနဲ့ပြန်ခြင်းနဲ့ဟိုးတိတ်အစဉ်မပြေဘူးနော်ဘာတဲ့ခီးကြီးညပါနဲ့ကုတ်ချမ်းကြီးနဲ့နောက်ညနေရှိတာဟိုးအမအနွမ်းတွေကိုတက်နေတဲ့ညစိုင်းရတဲ့နောက်ပြောပလိုက်အမအလုတ်တာလုတ်ရှိရကျေးကြီးမာတဲ့ယောက်ျားတယောက်မိမတယောက်အတွက်အချစ်ကိစ္စဆိုတာအလ
အတွက်အချက်ကိစ္စဆိုတော့ဘာမှမဟုတ်တိတိလေးနော်အဲ့ဒီရွယ်ချက်ဤပန်းချက်ကပဒနာကြတယ်နော်ကိုရွယ်ချက်ကယောက်ျားယူဖို့မိန်းမယူဖို့ဆိုရင်တော့တမျိုးပေါ့အဲ့ဒါရွယ်ချက်ကလည်းကိုကြည့်ရှိရမှာပဲနော်ရွယ်ချက်ဤပန်းချက်သာနံပါတ်၃စိတ်ဓာတ်ခိုင်မာမယ်နော်နံပါတ်၄အဋ္ဌဉာဏ်ပညာရှိရမယ်ဒါဆိုလို့ရှိရင်သူပြည့်စုံတာပဲချမ်းသာတာပဲနော်တန်တဲ့မြန်သားတို့တပည့်တို့ကိုကိုကိုမလိမ္မာလိမ္မာကိုစိတ်ကိုလည်းမလိမ္မာလိမ္မာမရင်ကြည့်ရင်ကြည့်အောင်တန်တဲ့မြန်ထိပ်ပြီးဆောင်းရှောင်းနော်ပျက်စီးကြောင်တရားတွေကိုတန်တဲ့မြန်ရှောင်းတူတက်ကြောင်တရားတွေကိုတန်တဲ့မြန်ဖြည့်စီတူတက်တဲ့ချမ်းသာတဲ့ချမ်းသာတဲ့ဆိုတော့လူလည်းချမ်းသာစိတ်လည်းချမ်းသာတဲ့ပညာရှိတော်ကောင်းတွေကိုချင်ကပ်သူတို့စီရဤစနစ်ကောင်းတွေကိုယူကုခေကအင်တာနက်ခေဆိုတော့နိဟိုကောင်းတာလိုချင်တဲ့အများကြီးသိယူလို့ရမကောင်းတာဆိုလည်းအများကြီးကြည့်ရှုလို့ရနော်အဲဆိုတော့ကိုကြိုက်တာကိုလုံကိုလုံတာကိုရကိုရတာကိုယူဆိုတော့ဒုတိယကိုကြိုက်တာကိုလုံနေကြတယ်ជីវတ်တုတ်တဲ့ချင်တဲ့ဆိုတော့ជីវတ်တုတ်တဲ့ရတုတ်တဲ့ကြောင်းလမ်းကြောင်းကိုရွေးချက်ပြီးတတ်တဲ့မြန်လုံးပေါ်ဘဝပြည့်ကြောင်းတရားတွေကိုတတ်တဲ့မြန်ရှောင်းဘဝတုတ်တဲ့ကြောင်းတရားတွေကိုတတ်တဲ့မြန်ကျူးစမ်းတုတ်တဲ့ဓာတ်မှာဘုရားရှင်အဲ့ဒီ၄ပါးကိုအဋ္ဌိပတ်၄ပါးလို့လည်းခေါ်တယ်ဒီပတိ၄ပါးလို့လည်းခေါ်တယ်အဲ့ဒီ၄ပါးကိုဖြည့်ဆည်းမယ်ကြိုးစားမယ်ဆိုရင်အဲ့ဒီဖြည့်ဆည်းတဲ့ကြိုးစားတဲ့အမျိုးသားအမျိုးသမီးဟာလောကီမှာလည်းជីវတ်တုတ်တဲ့ချမ်းသာတယ်လောကုတ္တရာလည်းជីវတ်တုတ်တဲ့ချမ်းသာပြီးတော့တရားဓုတရားများကြည်ရနိုင်တယ်မဲ့ချမ်းသာဖို့ချမ်းသာကြည်ရနိုင်တယ်လို့ဘုရားရှင်ဒီလိုမိန့်တာဖြစ်တဲ့အတွက်သားငယ်သမီးငယ်များဒီအချက်လက်တွေတတ်နေကြများဖြည့်ဆည်းပြီးတော့ကောင်းတာလေးတွေဖြည့်ဆည်းပေါ့မကောင်းတာလေးတွေကိုယ်တန်တဲ့ရှင်လျှော့နော်တဏ္ဍာရကောင်းတာလေးတွေဆောင်းမကောင်းတာလေးတွေရှောင်ပြီးတော့အခုလဲချမ်းသာပါစေ။နောက်လဲချမ်းသာပါစေ။အလေးကင်းပေးကင်းပါစေ။ဘဝရဲ့အကျိုးစီးပွားမှန်သမျှပြည့်စုံပါစေ။နောက်လောကအကျိုးပါသာအကျိုးတမနာအကျိုးမိသားစုရဲ့အကျိုးတန်းညွတ်ကြည်ကျိုးဆောင်ရွက်နိုင်တဲ့သာကောင်းသမီးများများဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့ပြီးတော့ဘုံဘဝရဲ့တရားဤကုန်းချုပ်ပါတယ်။သာဓုခေါ်လိုက်ကြ။ကေမေတ္တာပို့အောင်လုပ်ကြည့်လိုက်စို့လုံးစုံများစွာသတ္တဝါစံတော်ကိုစိတ်မြဲပါစေဥပယံပိအင်းစင်ဝိရင်ရေကြပါစေတို့ကြောင့်တွင်မှတို့အိမ်တွင်မှတို့ခြံတွင်မှတို့လူကံတွင်မှတို့မြို့ရာတွင်မှတို့နိုင်ငံတွင်မှညာတတညာဒီဝသံတော်ကိုစိတ်မြဲပါစေဥပယံပိကင်းစင်ဝေးငြိမ်းရကြပါစေတတဝမတ်သွိတရားတွိချမ်းပြေတာရရှိပါစေတတဝါခန္တိတရားကိန်းငြိမ့်ငြိမ့်ချမ်းချမ်းရှိပါစေဘောတုသဗ္ဗမင်္ဂလနကံတုသဗ္ဗတိဝတံသဗ္ဗဗုဒ္ဓံဥပဝေနသရသုကိဘောတုတိသဗ္ဗဓမ္မံဥပဝေနသရသုကိဘောတုတိသဗ္ဗသံဃာနုဘာဝေနသရသုကိဘောတုတိသဗ္ဗမင်္ဂလံသဗ္ဗမင်္ဂလံဤလုံးစုံသောချက်တည်းမင်္ဂလံပေါင်းများစွာတို့သည်တိတောမာကသေပရိဏအပေါင်းတော်ကောင်းတို့အားဘဝတုမေတ္တာယိမေဃချွေဖြန့်လိုက်သည်ဖြင့်ရှင်လင်းจิตံဖြစ်နိုင်ကြပါစေသဗ္ဗဒေဝတာလုံးစုံသောသမ္မာတေဝနမျက်နှာကောင်းနာပေါင်းတို့သည်တိတုံမာကသင်ပရိဒအပေါင်းတော်ကောင်းတို့အားသက္ကန္တုအရိယတွင်မရောက်ရင်စရိပြောင်းအောင်
ဒီဇာနကနေဘုလိုအတ္တမေတ္တာတရှင်ဟောအကြောင်းအချိန်မကြာကိုစီကိုငါပြည့်ပြည့်ဆောင်တော်ဟူနိုင်ကြပါစေကုန်သတည်း